Shava Lipia Music Bong Lia Jo Ponglanide Lipia Dong. Wingwin Dying Dre, Juin Easy Among Company Limited. Braytham Yashi, Dodong Jimmy Rima, Lipia Re Shinidaga, take Pio Matu Sammy May. The Dong Longa, Lipia Re Net Ponglanide Soino, take go to San Epia Pietawabi. Ditu San Et Dong up a machine Soino, Junan Pine Machine Rabe Pipare. Tuning it and now down my Junan Pine Machine, Hong Butterfly Belly Maro. တောင်းနေရှိတဲ့လိပ်ပြားတွေကသူတို့ရဲ့အတောင်ပိုင်းကိုပြန်ကျက်ထားပြီးတော့တောင်းလုံးကိုလိပ်ပြားတွေနဲ့ဖုံးလွှမ်းပစ်ထားတာပဲဖြစ်ပါတယ်။အဲဒီတောင်မှာဆိုရင်တော့တွေ့ရခဲ့တဲ့ရှာဘာလိပ်ပြားမျိုးစိတ်ပေါင်း400ကျော်ကအရာအသွေးစုံလင်စွာနဲ့ကိုလှပစွာနေထိုင်ကျဆကြတာပဲဖြစ်ပါတယ်။အဲဒီတောင်ကိုတော့2996ခုနှစ်ကရှာဖွေတွေ့ရှိခဲ့တာဖြစ်ပြီးတော့အဲဒီနေရာကကမ္ဘာပေါ်မှာရှိတ
ဒီနေ့ကတော့ဒီနေ့ရှင်ရဲ့အမှန်ကုမ္ပဏီလိမ်ပြရေးရှိနေတာကတိတ်ပြီးတော့မထွန်းပါဘူး။ဒီနေ့ပြောင်းဝယ်ပြီးတောအုပ်တွေနဲ့ရွာရီအနီးတဝိုင်းချိုင်ဝမ်နီတွေမှာအနည်းဆုံးလိပ်ပြအမျိုးပေါင်း400ခန့်ရှိရာကြောင့်သူတို့ရဲ့နေရာကကမ္ဘာအဆင့်မီတိတ်ပန်နေကြနေလာရေးနေရာဖြစ်လာဝယ်ရှိတယ်လို့လည်းပညာရှင်တွေကဆိုကြပါသေးတယ်။ အခုနောက်ပိုင်းမှာတော့တပ်ဖက်တာဖလိုင်းဖယ်လီကိုလူရေစိမ့်ဝင်စားမှုမြင့်တက်လာတဲ့အမျှလှပတဲ့ရှုခင်းတွေကိုကာကွယ်ဖို့အတွက်ဟောင်းစီရင်စုကလိပ်ပြရီကိုကာကွယ်ဖို့အတွက်ကမ္ဘာပထမဆုံးသောစီမံခန့်ခွဲရေးဌာနဖြစ်တဲ့ရှိုင်းနာဟောင်းဘတ်တာဖလိုင်းဖယ်လီနဲ့ဟန်ထယ်ရဖီအက်ဒ်မင်းနစ်စထရေးရှင်းစင်တာကိုအထူးတည်ထောင်ပြီးလိပ်ပြတောင်ကိုကာကွယ်ဆောင်ရှောက်ခဲ့တာပဲဖြစ်
ကျေးဇူးတင်ရစီမျက်နှာကိုလည်းထုတ်ပြန်ခဲ့ပါတယ်။ကာကွယ်ဆောက်ရှောက်မှုတွေလုပ်ခဲ့ပြီမလဲလိပ်ပြရီဒီပဲစုဝေးနေတဲ့အရိတောင်ကတော့လိပ်ပြရီမှာလိပ်ပြရောဂါဖြစ်တတ်ကြပြီးတုံးနှစ်မှ9နှစ်တကြိမ်ဖြစ်ပွားလေရှိကမေလအစောပိုင်းကနေဇွန်လ8ရက်ပြည့်ပွားလေရှိရလေတရားပါတယ်။တရုတ်နိုင်ငံအနောက်တောင်ပိုင်းယူနန်ပြည်နယ်ဂျင်ပင်ခိုင်မှာရှိတဲ့ဘတာဖလိုင်းပင်လီမှာတော့လိပ
ကြောင့်ဖြစ်ပါတယ်။ကျွန်တော်တို့ကလေးပြရိတ်နဲ့ဖုံးလွှမ်းထားတဲ့ဆိုတဲ့အတိုင်းလေးပြတောင်မှာတော့လေးပြမျိုးစိတ်ပေါင်းများစွာရှိပြီးတော့တလားတလားကိုအကောင်ရင်တန်ပေါင်းများစွာပောက်ခွာလျက်ရှိပြီးအလွယ်တကူမတွေ့နိုင်တဲ့ရှားပါမျိုးစိတ်ပေါင်းများစွာကလည်းဒီနေရာမှာရှိနေတာပဲဖြစ်ပါတယ်။ ဒါပေမဲ့ဒီနေ့မှာတော့မတည်ငြိမ်တဲ့ရှားသူတို့အခြေအနေတွေနဲ့လိပ်ပြရိတ်ကိုတိုက်ခိုက်တဲ့အကောင်တွေပေါ်ပြလာတာကြောင့်ရှားပါလိပ်ပြရိတ်ရဲ့ပောက်ဖွားမှုကအရင်နှစ်တွေကထက်နည်းလေးမဲ့လို့ပညာရှင်တွေကအခန့်မှန်းထားကြတာလည်းဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါပရိသတ်များရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကတော့ဒီလောက်ပါပဲရှင်။နောက်နေ့နောက်နေ့တွေမှာလည်းအခုလိုပဲဗဟုသုတရရ
ဒီနေ့ကတော့ဒီပါပဲ။ကျွန်တော်တို့ရဲ့ဇာတ်ရိုက်တွေကိုတင်ဆက်ပေးခဲ့တာကတော့ဒီပါပဲ။ကျွန်တော်တို့ရဲ့ဇာတ်ရိုက်တွေကိုတင်ဆက်ပေးခဲ့တာကတော့ဒီပါပဲ။ကျွန်တော်တို့ရဲ့ဇာတ်ရိုက်တွေကိုတင်ဆက်ပေးခဲ့တာကတော့ဒီပါပဲ။ကျွန်တော်တို့ရဲ့ဇာတ်ရိုက်တွေကိုတင်ဆက်ပေးခဲ့တာကတော့ဒီပါပဲ။ကျွန်တော်တို့ရဲ့ဇာတ်ရိုက်တွေကိုတင်ဆက်ပေးခဲ့တာကတော့ဒီပါပဲ။